ကျွန်တော်လည်းမျိုးသားမဟုတ်ပါမမလဲတော့သူနေနန်ထုံတော့ဝါခမောက်ကိုလွယ်လို့လေးရရတယ်ကျွန်တော်ဘဝကြည်ပြင်းလာရတမှုမျိုးကိုရောက်မေးမယ်မျိုးသားမဟုတ်ပါမမလဲတော့သူရွာမှာပဲတွေပြောင်းတွေဆိုင်တဲ့ခါဘလွေတဲ့စားစားပေးရင်နွားကြောင်ရင်တင်းကိုကျူမမေ့နိုင်မလားမမလဲတော့သူအညာသားလေးတဲ့မြို့ပေါ်မှာကျွန်တော်ကိုခေါ်ကြရှက်ပဲရှက်နိုင်မှတမှုအညာကိုရွာကလေးကအညာသူအညာကမနောကဖြူဘယ်သူ